အဖေဆိုတာတဲ့ဟိုတဲ့ဖေဖေမလိမ္မာခဲ့ပါဘူးဆိုတာတဲ့မလိမ်ညာခဲ့ပါဘူးအဖေမျောနေသမျှနဲ့ကျွန်တော်ယုံကြည်ချက်ထက်ကြိုက်တွေ့ကြတဲ့နေ့ကအဖေရိုက်ခဲ့တဲ့ပါသွန်ချက်တလျာရဟိုးဘက်တီလွတ်သွားတယ်ကျွန်တော်မကြိုးကြည့်နိုင်တော့အောင်ကံမာခဲ့ရပါတယ်ဖေနေရဖေပြောနေကြစကားကဒီအိမ်မှာငါသားအကြည့်ဆုံးနဲ့အဲ့ဒီစကားကိုကြားတိုင်းတတလာကြီးအစိတ်ပလင်းမျိုးချောက်ရာနီးခံစားခဲ့ရတဲ့ခံစားခြင်းမျိုးကျွန်တော်ခံစားရတယ်ဖေရှောက်ချင်တဲ့လမ်းကိုရှောက်ရောက်တဲ့လမ်းမှာမဖြစ်ရင်တော့ကျေလောက်တော့လင်းနေခြင်းတဲ့အဖေရဲ့မြတ်တာတဏှာကိုပေါင်းပြပြီးနောက်တရက်ဆက်ဖို့အဖေချက်တဲ့လက်တံလေးကိုကျွန်တော်မမုန်းရက်တော့တော့ပါဘူးဖေဒါကောင်ချက်တွင်ကြီးမှကျွန်တော်နှစ်ခုကိုဖြတ်ပြေးသွားတဲ့အဖေရဲ့ရည်နံလေးကိုကျွန်တော်လွမ်းမိနေလို့ပါပဲဖေဒီချက်တွေ့တဲ့မီနီယိုစမ်းကြီးတွေနဲ့မှမြင်ခဲ့ရတဲ့သမင်းလုံတိုင်းကိုကျွန်တော်မမောရပြီချာနိုင်တဲ့အခါနှစ်ဘူးပေါ်ကြလာတဲ့တာမိုမီတာချမ်းချမ်းလေးကိုကျွန်တော်လွမ်းနေတယ်ပါဖေဖေမျောနေသမျှကိုနားလေတာပြုတော့ကျွန်တော်ယုံကြည်သမျှနဲ့ဝိကွာသွားတဲ့အချိန်ပေါ်တောင်းပန်ပါတယ်ဖေလို့ကမကြလာတဲ့နှုတ်ခမ်းတစ်စုံကိုကျွန်တော်မုန်းတယ်ဖေအဖေခိုးနေတဲ့အခါပြန်မနှမ်းမိခဲ့တဲ့ကျွန်တော်နှုတ်ခမ်းတဲ့လူကိုကျွန်တော်မုန်းတယ်ပြီချစ်မလာနိုင်တော့တဲ့ဂတိတွေကိုပြင်းပြမိတဲ့ဒီနှုတ်ခမ်းတဲ့လူကိုလည်းကျွန်တော်မုန်းတယ်ပြီနောက်ထပ်အဖေကိုချစ်တယ်လို့မပြောခဲ့ရလို့ဒီနှုတ်ခမ်းတဲ့လူကိုကျွန်တော်ထပ်မုန်းပြန်တယ်ပြီချစ်တယ်ဖေဖေအရက်ကြိုက်တဲ့ဖေဖေကိုချစ်တယ်ခိုးနှမ်းတဲ့ဖေဖေကိုချစ်တယ်စိတ်ကူတဲ့ခြင်းတွေကိုဝတ်ထားတဲ့ဖေဖေကိုချစ်တယ်ဖေဖေဆိုတာတဲ့ပိုတဲ့ဖေဖေကိုကျွန်တော်ချစ်တယ်ဖေဖေရေဟောဒီရေလင်းကြီးတဲ့ချစ်ပြီးမပြတ်ခဲ့တာဖေဖေမြတ်တာမလိမ္မာခဲ့ပါဘူးဆိုတာတဲ့မလိမ္မာခဲ့ပါဘူးဖေဖေကျွန်တော်